ตมิโรอาโลมิงลาบากเวทีนี้สยามดิเมะคงเซนลีอาเกรทวันซาไรดาเนี่ยวิดูนิดีบาตาเยเยอคันเซลีนายงานชิดดูสูเรคงเซนลีโกสยามรูรีลาจายาอูเนาะဟုတ်ပြီဒါတို့သမီးတို့เนาะကိုရဲ့ကိုရွာကိုနိုင်ငံကိုချစ်မြတ်နိုးတက်ဖို့ရန်အတွက်ဆရာမတို့ဒီတင်ကန်းစာကိုလေ့လာကြအောင်เนาะဒီတင်ကန်းစာကိုမသွားခင်မှာဆရာမကပထမဦးဆုံးမိခွန်းလေးနည်းနည်းလောက်ဒါတို့သမီးတို့ကိုမေးကြည့်ခြင်းနဲ့ဒါတို့သမီးတို့စိတ်ထဲကနေပြီးရောစဉ်းစားပြီးရောဖြေကြည့်တာเนาะပထမဦးဆုံးမိခွန်းလေးကတင်းနေတဲ့အိမ်ကားတဲ့ဘယ်ရက်ကွက်ဒါမှမဟုတ်ရင်ဘဲကြီးရွာမှာရှိတယ်လေတဲ့ဒါတို့သမီးတို့နေတဲ့အိမ်ကဘယ်ရက်ကွက်မှာရှိလဲရွာဆိုရင်လဲဘာရွာဟုတ်ပြီနော်တောက်သမီးတို့ပြောပြတယ်လားဟုတ်ပြီနော်ကဲဒုတိယမိခွန်းလေးကိုကြည့်ပါအောင်အိမ်ကားတဲ့မိသားစုဝင်အချင်းချင်းနဲ့ချစ်ခင်ကြသလားတဲ့ဒီမိခွန်းလေးကလည်းလွယ်တယ်နော်အဲဆရာမတို့ဆိုရင်ဆရာမတို့အိမ်ကားမိသားစုဝင်အချင်းချင်းချစ်ခင်ကြတယ်ဟုတ်ပြီနောက်ထပ်မိခွန်းလေးတစ်ခုကိုကြည့်မယ်နေထိုင်တဲ့ရက်ကွက်ဒါမှမဟုတ်ရင်ကြီးရွာဟာဘယ်မျိုးဘယ်နိုင်ငံမှာရှိတယ်လဲတဲ့ဒါတို့သမီးတို့နေတဲ့ကြီးရွာဂါမွန်ရက်ကွက်ဥမာဆရာမဖြစ်မယ်နော်ဆရာမဆိုရင်ရောင်မင်တာကြီးရွာမြို့ဆိုရင်ကျပရောင်းမြို့ဘယ်နိုင်ငံဆိုရင်မြန်မာနိုင်ငံအဲ့လိုမျိုးပြောတာဒါတို့တမီးတို့ဒါတို့မျိုးစဉ်းစားပြီးဖြည့်ကြည့်နော်ဟုတ်ပြီနောက်ထပ်မိခွန်းလေးတစ်ခုကိုကြည့်ပါဦးတင်းဘာလူမျိုးလဲဆိုတာကိုတဲ့ပြောပြနိုင်တယ်လားတဲ့ဒါတို့တမီးတို့ကဘာလူမျိုးလဲဆိုတာကိုပြောပြနိုင်မယ်လို့ဆရာမယုံကြည်ရနော်ဆရာမဆိုရင်ဗမာလူမျိုးပေါ့ဟုတ်ပြီနောက်ထပ်မိခွန်းလေးတို့နိုင်ငံမှာတင်းနဲ့မတူတဲ့တခြားလူမျိုးတွေရောရှိသေးသလားတဲ့တောက်သမီးတို့ဘယ်လိုထင်လဲနော်ကိုထင်တဲ့ကိုသိတဲ့အတိုင်းဖြည့်ကြည့်လို့ရပါတယ်တောက်သမီးတို့ရေဟုတ်ပြီနော်ဒီတခါဆရာမကပုံလေးနှစ်ပုံကိုရှင်းပြထားတယ်ပထမပုံလေးကိုအရင်ကြည့်မယ်နော်ပထမပုံလေးမှာဆိုရင်တောက်သမီးတို့ဘာတွေတွေ့လဲတပင်းကြီးတွေ့မယ်နော်အဲတပင်းကြီးရအောင်မှာရေဦးစင်လေးတွေ့မယ်ပြီးရင်ဟိုမယ်နော်နွားလေးတွေ့မယ်နော်လက်ဟောမှာလူကြီးတယောက်ကဘာလုပ်နေ ਉ လှဲမောင်းနေတယ်ဟိုနောက်မှာအင်းတီးတီးလေးတွေရှိတယ်ပြီးရင်တောင်တန်းနေငှက်ကလေးတွေဟုတ်ပြီနော်အဲအဲ့ဒီပုံလေးကဘာလို့ပြလဲဆိုရင်ကြည်လက်ဒေတာကိုပြတာတောက်သမီးတို့နေထိုင်နေကြည်လက်ဒေတာနဲ့တူညီမှုရှိလားကြည့်ကြည့်ပါဦးဟုတ်ပြီနော်ပြီးရင်ဒီတစ်ခါသာဆိုရင်ဒီဘက်ကဒုတိယပုံကိုကြည့်မယ်ဒုတိယပုံမှာဆိုရင်တော့အလုပ်သမီးတို့တွေ့လာဘာတွေတွေ့လဲနော်ဟောမယ်အဆောက်အုံကြီးเนาะတိုက်အိမ်အမြင့်ကြီးတွေ့မယ်ပြီးရင်ဟိုမှာကာကြီးကားသေးအမျိုးမျိုးပဲเนาะမျိုးမျိုးနဲ့ဟိုမှာဖြတ်တန်းသွားလာနေရကိုတောက်သမီးတို့တွေ့ရလိမ့်မယ်ဒီပုံကဘာလို့ပြလဲဆိုရင်မျိုးကြီးပြကြီးပေါ့เนาะမျိုးပြဒေတာကိုပြောပြတာတောက်သမီးတို့နေထိုင်တဲ့เนาะနေရာတွေနဲ့ဒူလာနော်ကြည့်ကြည့်ပါအောင်ဟုတ်ပြီနော်ကဲဒီတစ်ခါဆရာမကသားဟုတ်သမီးတို့ကိုနော်ဆရာမတို့နိုင်ငံမှာနေထိုင်နေတိုင်းနာလူမျိုးတွေရဲ့ပုံလေးကိုပြထားတယ်ဟုတ်ပြီနော်ဒီပုံလေးမှာဆိုရင်တိုင်းနာလူမျိုး၄မျိုးပါတယ်နော်ဟုတ်ပြီပေါ်ဆုံးပုံလေးကိုသားဟုတ်သမီးတို့ချက်ကြည့်ပါအောင်ပေါ်ဆုံးပုံလေးကဘာလူမျိုးလဲဆိုရင်ကချင်လူမျိုးဟုတ်ပြီနော်ကချင်မျိုးသားလေးဝတ်ထားတာကအောက်ကပေါင်းပြီးအပေါ်ကသူတို့ရဲ့ရိုးရာအင်ညီနဲ့နော်ခေါင်းပေါင်းလေးပေါင်းထားတယ်နော်ကချင်လေးကလေးလွှဲထားရနော်ဟုတ်ပြီကချင်မျိုးသမီးလေးဝတ်ထားတဲ့ဝတ်စုံကဘာလဲဆိုရင်သူတို့ရဲ့ကချင်ရိုးရာဝတ်စုံဟုတ်ပြီကချင်ရိုးရာဝတ်စုံကိုဝတ်ထားတယ်သူတို့ရဲ့ထူးခြားချက်ကအင်ညီမှာဘာလေးဘာလဲဆိုရင်ဒင်္ဂါပြားလေးတွေပါတယ်ဒါဟုတ်သမီးတို့ဟုတ်ပြီနော်အဲအောက်ကလူမျိုးကဘာလဲဆိုရင်ကရားလူမျိုးကရားမျိုးသားကလည်းပဲနော်သူပေါင်းမီဝတ်ထားတယ်အင်ညီကောင်းပေါင်းပါတယ်ကရားမျိုးသမီးလေးကလည်းပဲသူတို့ရဲ့ကရားရိုးရာဝတ်စုံကိုဝတ်ဆင်ထားပြီးတော့ထူးခြားချက်ကဘာလဲဆိုရင်ပဝါလေးကိုခါမစီပြီးတော့ရှေ့ကိုချထားတယ်နော်ဒါဟုတ်သမီးတို့မြင်လားမြင်တယ်နော်ဟုတ်ပြီအောက်ကလူမျိုးကိုကြည့်ပါဦးအောက်ကတော့ကရင်လူမျိုးလို့ခေါ်တယ်ဒါတို့သမီးတို့ကရင်မျိုးသားကသူတို့ရဲ့ကရင်ပစိုးလေးကိုဝတ်ထားတယ်ကရင်အင်ကြီးအစင်းလေးကိုဝတ်ထားတယ်ခေါင်းပေါင်းလေးပါတယ်ကရင်မျိုးသမီးကလည်းပဲကရင်ရိုးရာဝတ်စုံကိုဒါတို့သမီးတို့ဝတ်ထားတာတွေ့တယ်နော်အဲပြီးရင်သူတို့ကပဝါလေးကိုခေါင်းမှာစီးပြီးတော့တစ်ဖက်တစ်ချက်ခြားထားတာဒါတို့သမီးတို့ဟုတ်ပြီနော်အောက်ဆုံးပုံကိုကြည့်မယ်အောက်ဆုံးပုံကဘာလဲဆိုရင်ချင်းလူမျိုးတွေရဲ့ပုံလေးကိုပြထားတာဒါတို့သမီးတို့ချင်းမျိုးသားလေးကသူတို့ရဲ့နော်ရိုးရာပစိုးကိုဝတ်ထားတယ်ပြီးရင်နော်သူမှလည်းကောင်းမအုပ်ထုပ်ကလေးပါတယ်နော်ချင်းမျိုးကြီးကတော့သူတို့ရဲ့ချင်းရိုးရာဝတ်စုံဝတ်ထားတယ်ချင်းတစ်ဘက်ကလေးကိုပါလောက်ထားလဲပတ်ထားတယ်ဒါတို့သမီးတို့ဒါဆိုရင်တောက်သမီးတို့ဒီပုံလေးပုံကိုမှတ်မိလားတောက်သမီးတို့နော်တောက်သမီးတို့ကဒ
တင်သူတို့ရဲ့ဝစားစင်ငင်ပုံကိုကြည့်ပြီးတော့ဒါဘာလိုမျိုးလဲဆိုတာကိုတာလူသမီးတို့ပြောပြတတ်ရမယ်เนาะဟုတ်ပြီเนาะတာလူသမီးတို့တော်သမီးတို့ရေခုနကဆံမကတိုင်းသားလူမျိုးဘယ်နှမျိုးလဲ၄မျိုးကိုရှင်းပြပေးပြီနော်ဒီတစ်ခါကျန်တဲ့၄မျိုးကိုဆက်ပြီးရှင်းပြအောင်မယ်တော်သမီးတို့အေးချအာယုံဆိုင်ပြီးတော့နားထောင်ပေးပါဦးဟုတ်ပြီပထမဦးဆုံးနော်ဘာလူမျိုးလဲဆိုတော့ရှမ်းလူမျိုးဘောဆုံးမုံလေးကရှမ်းလူမျိုးနော်ရှမ်းမျိုးသားလေးကိုကြည့်မယ်ရှမ်းဝတ်စုံလေးဝတ်ထားတယ်နော်ရှမ်းပေါင်းမီနဲ့ရှမ်းအင်ကြီးလေးကိုဝတ်ထားတယ်ခေါင်းပေါင်းလေးပေါင်းထားတယ်တော်သမီးတို့ရှမ်းမျိုးသမီးကလည်းပဲသူတို့ရဲ့ရှမ်းရိုးရာဝတ်စုံကိုဝတ်ထားတယ်သူရဲ့ခေါင်းပေါင်းလေးကိုကြည့်ကြည့်ပါဦးနော်ခေါင်းပေါင်းစားလေးကတစ်ဖက်တစ်ချက်ထွက်မနေဘူးလားအဲ့လိုမျိုးထူးခြားချက်ကလေးတွေကိုတော်သမီးတို့ကကြီးချင်းအပြည့်ဒါပါလူမျိုးလဲဆိုတာကိုပြောပြလို့ရတယ်။ဟုတ်ပြီနော်။အောက်ကနော်နောက်ထပ်လူမျိုးတစ်မျိုးကြည့်မယ်။ရခိုင်လူမျိုးဟုတ်ပြီနော်။ရခိုင်မျိုးသားလေးကရိုးရာသူတို့ရဲ့ဘာရောပစိုးဝတ်ထားတယ်အင်ကြီးဝတ်ထားတယ်ပြီးရင်ခေါင်းပေါင်းပါတယ်။ရခိုင်မျိုးသမီးလေးကတော့သူတို့ရဲ့ရခိုင်ရိုးရာဝတ်စုံလေးကိုဘာလုပ်ထားလဲ။ဝတ်ထားတယ်နော်။တော်သမီးတို့ဟုတ်ပြီအောက်ကနောက်ထပ်မွန်လူမျိုးမွန်မျိုးသားကပစိုးနဲ့အင်ကြီးခေါင်းပေါင်းဝတ်ထားတယ်မွန်မျိုးသမီးလေးကလည်းပဲမွန်ရိုးရဝတ်စုံကိုဝတ်ထားတယ်အဲ့ဒီမှာရခိုင်မျိုးသမီးနဲ့မွန်မျိုးသမီးမှာတောက်သမီးတို့ချက်ကြည့်ပါအောင်တပတ်ပါလာခြင်းတူပေမဲ့တပတ်ပထားတဲ့ပုံစံတူလားမတူနော်မွန်မျိုးသမီးလေးရဲ့တပတ်ပထားပုံကရခိုင်မျိုးသမီးရဲ့တပတ်ပထားပုံနဲ့မတူဘူးအဲ့လိုမျိုးမတူညီတဲ့အချက်ကလေးတွေကိုတောက်သမီးတို့ကမှတ်ထားမယ်နော်ဟုတ်ပြီနောက်ထပ်ဗမာလူမျိုးကိုကြည့်မယ်ဗမာလူမျိုးမှာဆိုရင်ဗမာမျိုးသားလေးကနော်ဗမာမျိုးသားလေးကရိုးရာပစိုးနဲ့တိုက်ပုံအင်ကြီးခေါင်းပေါင်းဝတ်ထားတယ်ဗမာမျိုးသမီးလေးကတော့သူ့ရဲ့နော်ရင်ပုံအင်ကြီးနဲ့ဇိတ်ထမင်းလေးဝတ်ထားတယ်တောက်သမီးတို့မြင်တယ်နော်ကဲဒီတခါဒါဆိုရင်ဆရာမတို့တိုင်းနာလူမျိုးရှင်မျိုးရဲ့ရိုးရာရင်ချင်းမှုဝတ်စားစင်ရင်ပုံအင်ကြီးနဲ့နာမည်တွေကိုတောက်သမီးတို့တည်သွားပြီလားဟဲ့တည်သွားပြီနော်ကဲဒါဆိုရင်ဆံမကတာဟုတ်သမီးတို့ကိုဒီဘက်ကပုံလေးကိုဆက်ပြီးတော့ပြောပြပါဦးမယ်။အဲ့ပုံလေးထဲမှာတာဟုတ်သမီးတို့ဘာတွေ့လဲ။လက်တွေကိုမလှုပ်ထားလဲ။တယောက်လက်ကိုတယောက်ခိုင်ခိုင်မြဲမြဲတွဲထားတာကိုတွေ့ရနော်။ဒါရောဒါကဘာကိုဆိုလိုတာလဲဆိုရင်ဆံမောက်နိုင်ငံမှာရှိတဲ့အတိုင်းအတာလူမျိုးတွေအားလုံးကနော်တယောက်ကိုတယောက်ချစ်ချစ်ခင်ခင်နဲ့လက်တွဲမဖြုတ်ဖဲနဲ့ရဲ့နိုင်ငံကိုချစ်မြတ်လို့ရမယ်။ကိုယ်နိုင်ငံကိုကာကွယ်ရမယ်ဆိုတဲ့အတိတ်ပဲကိုပြောတာတာဟုတ်သမီးတို့နားလည်ပါတယ်နော်။ကဲတော့သမီးတို့နော်ဒီတစ်ခါဆရာမကနော်ပုံလေးနှပုံပြထားတယ်နော်ပထမဆုံးပုံလေးကဘာပုံလေးတော့တောင်းသမီးတို့ကြည့်ပါအောင်နော်ညင်ဘူးလားတောင်းသမီးတို့ဟုတ်ပြီဒါဆိုရင်ဆရာမတို့တောင်းသမီးတို့နေထိုင်တဲ့နော်မြန်မာနိုင်ငံရဲ့မြေပုံတောင်းသမီးတို့ဒါမြန်မာနိုင်ငံမြေပုံနော်ဟုတ်ပြီအဲ့ဒီမြေပုံလေးကိုကြည့်ပြီးပြီဆိုရင်ဒီဘက်ကပုံလေးတွေကိုကြည့်အောင်ဒီဘက်ကတိုင်းရင်းသားလူမျိုးဘယ်နှမျိုးလဲဟဲ့ရှင်မျိုးနော်အဲ့ဒီတိုင်းရင်းသားလူမျိုးရှင်မျိုးနဲ့ပတ်သက်ပြီးတော့ဆရာမကအပေါ်မှာအသေးစိတ်ရှင်းပြပြီးပြီနော်နောက်ဆိုရင်တာဟုတ်သမီးတို့ကနော်ပုံလေးတွေကိုသူတို့ရဲ့ဝတ်စားစင်ရမှုကိုကြည့်ပြီးတော့ဒါဟာဘာလူမျိုးလဲဆိုတာကိုပြောပြတတ်ပြီလားပြောပြတတ်ပြီနော်ကဲနောက်တစ်ခါဆရာမပြန်ပြောမယ်ကချင်းကရာကရင်ချင်းဗမာမွန်ရခိုင်ရှမ်းဟုတ်ပြီနော်ဒီတိုင်းရင်းသားပုံလေးနဲ့ခုနကမြန်မာနိုင်ငံမြေပုံလေးနဲ့ဘယ်လိုမျိုးတော့ချိတ်ဆက်မှုရှိရလို့ထင်လဲသားတို့သမီးတို့ချိတ်ဆက်မှုရှိတာပေါ့ဟုတ်ပြီနော်ဒီတိုင်းရင်းသားလူမျိုးတွေကတို့မြန်မာနိုင်ငံမှာအတူတကွာနေထိုင်ကြတယ်ဆိုတော့အတိတ်ပဲကိုပြောပြနေတာသားတို့သမီးတို့နားလည်တယ်နော်တော့တော့သမီးတို့ဒီတစ်ခါဆရာမကတော့နိုင်ငံချစ်သူဆိုတဲ့ကြံပြားလေးကိုရွတ်ပြခြင်းနဲ့တော့သမီးတို့ဆရာမတစ်ခေါက်ရွတ်ပြမယ်ပြီးရင်တော့သမီးတို့ကိုယ်တိုင်လည်းရွတ်တော့ရွတ်ရမယ်နော်ဆရာမရွတ်ဆိုပြတဲ့အခါမှာတော့သမီးတို့ကတေချာအာယုံဆိုင်ပြီးတော့နားထောင်ပြီးနော်ဟုတ်ပြီဆရာမရွတ်တော့မယ်နော်ဒုံမီဒုဖာမောင်နှမရေချစ်ခင်ကျင်နာယူရပြီးမွေးရမြည်ရက်ရွာမြို့เจ้าမှာမြတ်တာပို့ငါတို့နိုင်ငံမြန်မာပြည်ဒုအားလုံးချစ်ကြည်ကဘာတီတရွေ့လက်တွဲထားဒုပြည်တော်စုသားဟုတ်ပြီနော်နောက်တစ်မျိုးကြားလိုက်လားကဗျာလေးကိုဟုတ်ပြီဒီကဗျာလေးကိုဘသူကရေးဆက်ခဲ့လဲဆိုရင်မောင်ဂျေဆုကရေးဆက်ခဲ့တယ်တဲ့ဒါတို့တမီးတို့နော်အခုဆရာမကဒီကဗျာလေးနဲ့ပတ်သက်ပြီးတော့နော်အနှဲငယ်လေးဆက်ပြီးတော့ရှင်းပြအောင်မယ်နော်ဒါတို့တမီးတို့
ติชาไล่ไปอ๋อน้าทำไม่เบาดูมีดูผาเมาหน้ามาจุยชิคกินเจน่าอยู่ยาไปเราต้องมีรูเอ็มมาเพเพโอเชล่าเชด้าบ่ไม่ไม่อ๋อเชด้าบ่เออเพเพไม่ไม่เดินมาเก้าเอ็มมาเชียเมาหน้ามาหรืออารมณ์ไม่ชิคกินจ้าอุล่ะชิคกินเจน่าจ้าเด็ดเออรู้ไหมเราต้องมีรูกะเนาะนอกแท้โกไม่พออย่าเนาะกูเย่จ้าไม่พออย่าซาดิมีซาดิมิโอเราจะมีรู้กันไม่เปลี่ยนมาละไม่เปลี่ยนอู้เสียงเนี่ยที่อ่ะเอาไม่เนี่ยไหมกูเย่อู้ชิมเนี่ยนู้ยังไหมถ้าที่มาการีอู้กูชิมเองเลยกูมีเงาสีบุกเลยกูในทางเลยเจ้าเลยไหมเสียงเนี่ยเอาไม่ที่อ่ะพี่อ๋อเรื่องด่าปูด่าเนี่ยไหมเราจะมีรู้นั่นเลยเนาะဟုတ်ပြီအောက်ကတပိုက်ကိုဆက်ကြည့်ပါဦးငါတို့နိုင်ငံမြန်မာပြည်ဒိုအားလုံးချစ်ကြီးတဲ့နော်ဆရာမတို့နေထိုင်တဲ့တောင်တမီတို့နေထိုင်တဲ့နိုင်ငံကဘာနိုင်ငံလဲမြန်မာနိုင်ငံနော်ဟုတ်ပြီမြန်မာနိုင်ငံမှာနေထိုင်တဲ့ဆရာမတို့အပါအဝင်အားလုံးပေါ့ဒီနိုင်ငံမှာရှိတဲ့နိုင်ငံလူနိုင်ငံသားအားလုံးကကိုယ့်ရဲ့နိုင်ငံကိုဘာလို့ရမှာလဲမချစ်ရမှာပေါ့ကိုယ့်နိုင်ငံကိုချစ်မြတ်လို့ရမယ်တောင်တမီတို့ဟုတ်ပြီနော်အဲနောက်ထပ်စာရလေးကိုကြည့်ပါဦးကဘာဒီတွေလက်တွဲထားဒို့ပြည်တော်စုသားတဲ့ဆရာမအပေါ်မှာသင်ခဲ့တယ်နော်ဒို့မြန်မာနိုင်ငံမှာလူမျိုးတမျိုးတည်းနေထိုင်တာဟုတ်လားမဟုတ်ဘူးလူမျိုးတွေအများကြီးနေထိုင်တယ်အပေါ်မှာသင်ခဲ့တယ်ကချင်ကရာကရင်ချင်းဗမာမိုရခိုင်ရှင်အဲဒီတိုင်းရင်းသားလူမျိုးတွေကနော်တယောက်နဲ့တယောက်စိတ်ဝမ်းမကွဲပဲနဲ့လက်တွေကိုခိုင်ခိုင်မြဲမြဲတွဲထားရမယ်ဟုတ်ပြီနော်လက်တွေကိုခိုင်ခိုင်မြဲမြဲတွဲထားပြီးတော့ငါတို့ရဲ့နိုင်ငံကိုအစီအမြဲဘာလို့အောင်ကာကွယ်ရမလဲပြီးရင်တောင်းတဲ့တရားတစ်ချစ်ချစ်ခင်ခင်စီစီလုံးလုံးနဲ့ကဘာဒီတွေဘာလို့အောင်မလဲနေထိုင်သွားရမလဲလို့ရေးထားတာတားတို့တမီတို့ဒါဆိုရင်ဒီကဗျာလေးနဲ့ပတ်သက်ပြီးတော့တောက်တမီတို့နားလည်လားဟိနားလည်သွားပြီလို့ထင်တယ်နော်တားတို့တမီတို့ဟုတ်ပြီဒါတော့တမီးတို့ရေဒီတက်ခါဆရာမကနော်အဲနောက်ဆုံးအနေနဲ့မိကွန်းလေးတွေမိကြည့်ခြင်းနဲ့တောင်းတမီးတို့ကစဉ်းစားပြီးတော့ဖြည့်ကြည့်နော်ပြီးပထမဆုံးမိကွန်းလေးကိုကြည့်ပါအောင်တင်းတို့အိမ်ကပြောစရာကောင်းတာဘာကြောင့်လဲတောင်းတမီးတို့အိမ်ကပြောစရာကောင်းလားပြောစရာကောင်းပါပေါ့အဲ့လိုပြောစရာကောင်းတာဘာကြောင့်လဲတောင်းတမီးတို့စဉ်းစားပြီးဖြည့်ကြည့်နော်ဟုတ်ပြီနံပါတ်1မေခွန်းလေးကိုကြည့်ပါအောင်နင်တို့နေထိုင်တဲ့ရက်ွက်ကြီးရွာအတွက်ဘာတွေလုပ်ပေးခြင်းတယ်လဲဘာကြောင့်လဲတောင်သမီးတို့နေထိုင်တဲ့နော်ရေကိုရဲ့ကြီးရွာကိုရက်ွက်အတွက်တောင်သမီးတို့ဘာတွေလုပ်ပေးခြင်းလဲအနည်းဆုံးတော့တောင်သမီးတို့တန်ရှင်ကြီးတွေလုပ်မပေးနိုင်ဘူးလားလုပ်ပေးနိုင်တာပေါ့ရက်ွက်တန်ရှင်ကြီးကြီးရွာတန်ရှင်ကြီးနောက်ထပ်လည်းပဲတောင်သမီးတို့ဘာတွေလုပ်ပေးခြင်းလဲတောင်သမီးတို့စဉ်းစားပြီးတော့ဖြည့်ကြည့်ပါနော်ဟုတ်ပြီနံပါတ်3မေခွန်းဒိုးနိုင်ငံမှာစူပေါင်းနေထိုင်ကြတဲ့တိုင်းရင်းသားလူမျိုးတွေကဘသူတွေလဲဒါတော့တအားသမီးတို့မှတ်မိမှာပါအပေါ်မှာဆရာမကရှင်းပြပြီးပြီနော်တိုင်းရင်းသားလူမျိုးဘယ်နှမျိုးရှိလဲ10မျိုးရှိတယ်အဲ့ဒီလူမျိုး10မျိုးရဲ့နာမည်တွေကိုတအားသမီးတို့မှတ်မိလားဟုတ်ပြီနော်တအားသမီးတို့ကိုယ်တိုင်ပဲဖြည့်ကြည့်ကြပါနော်ဟုတ်ပြီနံပါတ်4မေခွန်းလေးကိုစက်ကြည့်ပါအောင်တိုင်းရင်းသားတွေကိုချစ်သလားဘာကြောင့်လဲတောင်းသမီးတို့ရေတိုင်းရင်းသားတွေကိုချစ်လားချစ်တာပေါ့ဟုတ်ပြီနော်ကိုယ်နိုင်ငံမှာတမီးတဲ့နေတကြီးတဲ့တော့နော်ဒီနိုင်ငံမှာမွေးဖွားလာတဲ့တိုင်းရင်းသားလူမျိုးတွေအားလုံးကိုတောင်းသမီးတို့ချစ်ခင်ရမယ်ဟုတ်ပြီနော်နံပါတ်5မိခွန်းလေးကိုတောင်းသမီးတို့ကြည့်ပါအောင်နိုင်ငံချစ်သူကဗျာကိုရွတ်ဆိုရတာဘယ်လိုခံစားရသလဲတဲ့နိုင်ငံချစ်သူကဗျာကိုဆရာမခုနေရရွတ်ဆိုပြရတယ်ရှင်းပြရတယ်အဲ့ဒီခါမှာတောင်းတသမီးတို့ရဲ့စိတ်ထဲမှာဘလို့ခံစားရလဲနော်ဒီမိခွန်းလေးကိုတောင်းတသမီးတို့ကိုယ်တိုင်ပဲဖြည့်ကြည့်ကြပါနော်ဟုတ်ပြီဒီနေ့ဆရာမတင်သွားတဲ့တင်ကန်းစာကနိုင်ငံချစ်သူဆိုတဲ့ခေါင်းစဉ်လေးနဲ့တောင်းတသမီးတို့ကိုဆရာမကပြင်ပြသွားတာနော်ဒီခေါင်းစဉ်နဲ့ပတ်သက်ပြီးကကြတော့တောင်းတသမီးတို့အားလုံးနားနိုင်မယ်လို့ထင်ပါတယ်အမှန်တကယ်လည်းပဲတာဟုတ်သမီးတို့အားလုံးကကိုယ့်ရဲ့နိုင်ငံအပေါ်ကိုချစ်မြတ်နိုးပြီးတော့နော်တိုင်းရင်းသားတွေချင်းချင်းစီစီလုံးလုံးညီညီညွတ်ညွတ်နဲ့နိုင်ငံပေါ်ကိုချစ်မြတ်နိုးပြီးတော့နိုင်ငံကိုတိုးတက်အောင်လုပ်နိုင်တဲ့နိုင်ငံသားကောင်းလေးတွေဖြစ်ပါစေလို့ဆရာမကနော်တာဟုတ်သမီးတို့ကိုနော်ဆုတောင်းပေးရင်းနဲ့ပဲနော်ဒီနေ့တင်ကန်းစာကိုနော်ညီကုန်းချုပ်လိုက်ပါတယ်ဟုတ်ပြီနော်ဒီနေ့အတွက်ကဒီလောက်ပါပဲတာဟုတ်သမီးတို့